မင်းရဲ့ချစ်ချင်းမြတ်တာမင်းရဲ့မြတ်တာတရားတွေနဲ့ထိုက်တန်တဲ့သူတယောက်ကိုမင်းစัจ java လာတစ်ခုလုံးပတ်ပြီးတော့ရှာနိုင်တယ်ဒါပေမဲ့မင်းတွေ့မှာမဟုတ်ဘူးဘာလို့လဲဆိုတော့အဲ့ဓာတွေနဲ့ထိုက်တန်တဲ့သူဟာမင်းကိုယ်တိုင်ဖြစ်နေလို့ပဲတတိတွေကအချိန်ကြီးစီမှာယင်းနှမြုံနေပြီမဲ့စင်ရဲသားတွေကတော့ငွေဒီစီမှာယင်းနှမြုံနေကြတယ်မင်းလိလာလေးလေးဝင်ငွေပူရလေးလေးပဲမင်းရဲ့စိတ်ကိုဂရုစိုက်မင်းရဲ့ခန္ဓာကိုယ်ကမင်းကိုကျေးဇူးတင်လိမ့်မယ်မင်းရဲ့ခန္ဓာကိုယ်ကိုဂရုစိုက်မင်းရဲ့စိတ်ကမင်းကိုကျေးဇူးတင်လိမ့်မယ်ဆိုးရွားတဲ့မင်းကအကြောင်းတွေကိုစိတ်ပူပြီးတော့ဒီနေ့ကိုမဖြတ်စည်းပါနဲ့ဥပိ္ပခာပြုလိုက်ပါလူတွေကိုယ်ကိုလေးစားအောင်လုပ်ရမယ့်အချက်၅ချက်၁ဂရုတည်ပါ၂ပွင့်လင်းတဲ့စိတ်ရှိပါစေ၃မကြွားမဝါထောင်လွှားတဲ့စိတ်မရှိပါနဲ့အပြုမှုတွေမလုပ်ပါနဲ့၄တခြားသူတွေရဲ့အချင်းကိုမဖြုံးပါနဲ့၅သူများတွေကိုလေးစားပါဒီလိုဘာမှအမုန်းတရားကပြဿနာပေါင်းများစွာကိုဖြစ်စေတယ်ဒါပေမဲ့ပြဿနာတစ်ခုလေးကိုတောင်မှဖြေရှင်းမပေးနိုင်ပါဘူးလူတွေကိုစပြတော့ဂရုမစိုက်တော့လို့မကောင်းတဲ့ပေါင်းသင်းဆက်ဆံရင်ပြတ်သွားမှာမဟုတ်ပါဘူးကိုယ့်ကိုယ်ကိုစပြတော့ဂရုစိုက်လိုက်တဲ့အချိန်မှာပေါင်းတင်ဆက်ဆံရေးတွေပြတ်သွားမှာဘဝမှာအခန်းဆက်ပေါင်းများစွာရှိတယ်မကောင်းတဲ့အခန်းဆက်တစ်ခုဆုံးသွားတာဟာစာအုပ်တအုပ်လုံးပြီးသွားတာမဟုတ်ပါဘူးအဲ့ဒီစာအုပ်ရဲ့အဆုံးသက်မဟုတ်သေးပါဘူးကိုရွေးချယ်ထားတဲ့ဘဝကိုပဲကိုရမှာနော်လူတယောက်ကိုသူ့ပုံစံအတိုင်းသူရှိတာကိုပဲမြင်ပါကိုမြင်ခြင်းတဲ့အတိုင်းကိုဖြစ်စေခြင်းတဲ့အတိုင်းမမြင်ပါနဲ့အဲ့လိုမမြင်တတ်အောင်လဲလေ့လာပါအကြဆုံးအာယုံစိုက်လာတဲ့အရာဟာအတန်မာဆုံးအရာဖြစ်လာလိမ့်မယ်စိတ်ပြည့်စရာတွေပေါ်မှာအာယုံစိုက်တော့ကိုယ့်ရဲ့စိတ်ချမ်းသာစရာတွေပေါ်မှာလည်းအာယုံစိုက်ပါနေ့တိုင်းကတော့တူမှာမဟုတ်ဘူးတစ်ခါတလေမှာပျော်လိမ့်မယ်နောက်နေ့မှာဝမ်းနည်းရလိမ့်မယ်အားလုံးဟာအဆင်ပြေပါတယ်တကယ်ကိုအဆင်ပြေပါတယ်လူတွေကမင်းပြောခဲ့တာတွေမင်းလုတ်ခဲ့တာတွေကိုမေကောင်းမေးလိမ့်မယ်ဒါပေမဲ့သူတို့ကိုဘလို့ခံစားရအောင်လုတ်ခဲ့တယ်လဲဆိုတာကိုတော့ဘယ်တော့မှမမေ့ဘူးနော်အတိတ်ကိုပြောင်းလဲခြင်းနဲ့စိတ်နဲ့အနာဂတ်ကိုထိန်းချုပ်ခြင်းနဲ့စိတ်တွေကိုစွန့်လွှတ်လိုက်မှသာမင်းရဲ့ငြိမ်းချမ်းမှုကိုရလိမ့်မယ်လောကကြီးကမင်းလိုချင်တာထက်မင်းလိုအပ်တာကိုပို့ပြီးတော့ပေးလိုက်မယ်ဒါကတော့မြတ်ဗုဒ္ဓဟောခဲ့တဲ့တရားတွေကနေပြီးတော့ဗုဒ္ဓဘာသာဝင်တွေကောက်နှုတ်ထားတဲ့ဆိုရိုးတွေပဲဖြစ်ပါတယ်ကောင်းမွန်ငြင်းချင်းစွာအိပ်စက်နိုင်ဖို့ကိုလေကျွန်တော်ဆုတောင်းပေးလိုက်ပါတယ်ကျွန်တော်ကတော့ကိုညံလေးအောင်ပါခင်ဗျာ